ပရိသတ်ကြီးအားလုံးမင်္ဂလာပါပြည်ချင်းပြည်ပမှာဖြူလိုက်ဆိုင်ကိုကြည့်ရှုနေတဲ့ပရိသတ်ကြီးအားလုံးတောကမှန်သမျှငြိမ့်အေးပြီးချမ်းသာမှုမှန်သမျှချက်ချင်းရကြပါသည်ယခုနိုဝင်ဘာလ9ရက်နေ့23ရက်အတွင်းဖြစ်ပေါ်ပြောင်းလဲလာတဲ့ဂျူရီနတ်ခတ်တွေအပြောင်းလဲနဲ့တူလူသားတွေရဲ့ကံကြမ္မာအပြောင်းလဲအဲ့ဒါဟောပြီးမှဖြစ်ပါအဆနရာဒီဘွားဒီဆနရာဒီဘွားဒီဆိုတာမိမိတို့ရဲ့မွေးဖွားတဲ့ကာလအလှဲ့ပေါ်ပေါက်လာတဲ့အဆူအကောင်အပြောင်းလဲကံတရားများဟောကြားပေးခြင်းဖြစ်ပါတယ်ပိဋကရာဒီဘွားဆိုတာ AP 27မေ27ကျောင်းမှာမွေးဖွားတဲ့လူတွေဒီရာဒီဘွားတွေကလည်းယခုကာလမှာရက်ဝေးနိုင်ငံခြားကိစ္စတွေမကောင်းသေးဘူးအတဲကြများတဲ့အချိန်ခြိပွားရေးအရာငွေကြေးအရာခြေကွက်မငြိမ်တဲ့အချိန်ဒါကြောင့်လောင်ကုံတွင်းကုံကုံသွယ်ရေးကိစ္စသတိထားရီမားချက်တည်းအောင်မြင်သလိုအပြိုင်ဆိုင်နေရလဲများတယ်အမျက်တည်းများသလိုဆုံးရှုံးမှုကလည်းရှိနေတယ်ဘာဆုံးရှုံးနိုင်တာလဲဆိုတော့ကုံသွယ်ရေးကိစ္စကုံသွယ်ကိစ္စကြောက်မြတ်ရန်တာကိစ္စခြံအကြောင်းဝယ်ကိစ္စကာအယောင်ဝင်ကိစ္စအဲ့မှာသတိနဲ့ထားစာနာမစောပဲနိုဝင်ဘာလကုန်စီဆောက်ရင်အမြတ်များမယ်အခုနေရောင်းလိုက်ရင်အရှုံးများမယ်ဈေးအတက်ကြတွေမငြိမ်တဲ့အချိန်မှာမိမိကြိုးစားအထုတ်တာတွေအားလုံးဟာအမားဖြစ်သွားဖို့ရှိတယ်ဝန်ထမ်းရေးရတွေယာတုတုမဲ့အလုပ်တုမဲ့နေရာတုမဲ့ချိန်ခံပစ္စည်းဝင်မယ်ကုန်တယ်ကုန်သွယ်ရေးတွေသတိထားပြရကြနဲ့မိသားစုများဒီကာလမှာစီးပွားရှာတလို့ရမယ်မိမိကြိုးစားတလို့အောင်မြင်တဲ့အချိန်အများများတဲ့အချိန်ဖြစ်တယ်။လောင်းကစားဆန်ဆန်အလုပ်တွေမလုပ်မိဘူးဥပဒေနဲ့မလွတ်တဲ့အလုပ်တွေမလုပ်မိဘူးသတိထားပါ။အရာရာကောင်းမှုဆိုရင်တော့ဒီကာလမှာနှက်ပြာရောင်အနှက်ရောင်ခဲရောင်ခြင်းရောင်ခြင်းပေါင်းပြီးခြင်းအိပ်ကြီးထောင်လိုက်ခြင်းတန်းလန့်ခြင်းဒါတွေဝတ်ပါထီထိုးခြင်းငါးတုံးချခွန်ပတ်လေထိုးပြီးပါနမောတတဘဂဝါတော်အရဟတော်တမန်တမုဒ္ဒတနမောတတဘဂဝါတော်အရဟတော်တမန်တမုဒ္ဒတပရိသပ္ပစိတ်နေတိုင်းနေတိုင်းအေယာဖရမအကျော်အသုံးမျိုးပန်းသုံးမျိုးရေသုံးမျိုးအသီးသုံးမျိုးအဲ့ဒါလှူလှူပြီးတော့နမောတတစိတ်လူရာဆူတောင်းအိမ်ထဲမှာတပြက်စီးတစ်ချောင်းအိမ်နောက်ဖွေးထုတ်နောက်ဖွေးပေါက်မှာထောင်ပြီးတော့ထားပြောရမယ့်စကားငါတို့အိမ်မှာဒုက္ခပေးမဲ့အပြက်စီးမှသမျှထွက်သွားတော့ငါတို့အိမ်ဒုက္ခမရှိတော့ဘူးကံကောင်းမှုတွေလာပြီအဲ့လိုပြောသုံးရထားလိုက်အဲ့ထောင်ထားတဲ့တပြက်စီးသုံးရမကင်နဲ့လေးရမြောက်ကြအဲ့တပြက်စီးယူပြီးတော့လှုပ်လိုက်အိမ်ထဲမှာအတိုက်ခံနေပျက်စီးမဲ့အကြောင်းတရားတွေရက်ပြီးကံကောင်းပြီးစီးပွားတွေထိုးတက်လာလိမ့်မယ်အဲ့တော့ပိဋကရာတိဘွားမိသားစုအလုံးကြားမှာချမ်းသာလူရာပြည့်စုံကြပါစေ